မြန်မာပြည်သက်များအလုံးပဲမင်္ဂလာပါခင်ဗျာ။ကြာတာပရိနေမနေ့အတွက်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်။လိုင်မြို့နယ်မှာတော့အခြေခံလူရဲစားတွေကိုလူဒန်းပို့အတွက်အဓိကရည်ရွယ်ပြီးပြန်လျှော့အသုံးပြုနိုင်မယ့်မျက်နှာစည်း Max တွေချုပ်လုပ်နေပါတယ်။ဒေသအသီးသီးကစေတနာဝန်ထမ်းတွေအနေနဲ့အစိုးရကဖွဲ့စည်းလိုက်တဲ့အမျိုးသားအဆင့်စေတနာဝန်ထမ်းအဖွဲ့နဲ့အတူလှုပ်ဆောင်ခြင်းကကိုဗစ်တိုက်ဖျက်ရေးအတွက်ပုံမှန်အားကောင်းလာမယ်လို့ဆိုပါတယ်။အဲ့ဒီသတင်းတွေပါဝင်နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေပါဝင်မှာပဲဖြစ်ပါတယ်ခင်ဗျာ။အခုလို COVID-19 ဖြစ်ပေါ်နေချိန်ကာလအပြင်ထွက်သွားလာနေရစေအခြေခံလူဒန်းစားတွေကိုလူဒန်းဖို့အဓိကရည်ရွယ်ပြီးလိုင်မြို့နယ်မှာနှာခေါင်းဆီး Max တွေချုပ်လုပ်နေပါတယ်။သတင်းပြည်စုံကိုတော့နန်းအောင်ကဆက်လက်တင်ဆက်ပေးပါလိမ့်မယ်ခင်ဗျာ။ဒါကတော့ရှော့ဖွက်ပြီးပြန်လည်အသုံးပြုတက်ဆက်နိုင်တဲ့နှာခေါင်းဆီး Max တွေကိုထုတ်လုပ်နေတာပါ။အများပြည်သူအကြမ်းမသွားလာလှုပ်ရှားနေရတဲ့အခြေခံလူဒန်းစားတွေကိုအဓိကရည်ရွယ်လူဒန်းဖို့အတွက်အခုလိုထုတ်လုပ်နေကြတာဖြစ်ပါတယ်။အဲ့ဒီ mask တွေကိုရေကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တွေနဲ့အလှူရှင်တွေပူးပေါင်းက mask အရေအတွက် 14,000 ထုတ်လုပ်သွားမှာဖြစ်ပြီးအဲ့ဒီ 14,000 ထဲကမှအခုမြင်တွေ့နေရတဲ့ဖလိုက်မျိုးတွေမှာရှိတဲ့ AW Garment စက်ရုံကနေ 6,300 ထုတ်လုပ်သွားမှာဖြစ်ပါတယ်။ဒီ AW Garment စက်ရုံကနေချော်ဖွက်ပြီးပြန်လည်အသုံးပြုတက်ဆက်နိုင်တဲ့ mask အရေအတွက်တစ်နေ့ကို900အထိထုတ်လုပ်နေတာပါ။ကျွန်တော်တို့ကဒီ message ရတာအဝိမ message ဖြစ်ပါတယ်နော်ပိတ်တယ်ပေါ့ဒီနင်းစားနဲ့ချုပ်တဲ့ message ဖြစ်ပါတယ်ဒါကဘာလို့လဲဆိုတော့ပြန်လျှော်ပြီးသုံးလို့ရပါတယ်ကျွန်တော်ပြန်လျှော်ပြီးတော့ဒီပြန်သုံးလို့ရတယ်နောက်ရေချက်ကတော့ကျွန်တော်ကဘာလဲဆိုတော့ဒီ message ကိုချုပ်တာ message ကနည်းနည်းဈေးကြီးတယ်ရှားပါတယ်အဆင်မပြေဘူးပေါ့နော်ဝယ်ရတာလဲအဲ့လိုအခြေအနေမျိုးမှာပြည်သူတွေကအနည်းဆုံးဟာမှဟို3,000-1,000လောက်ဝင်နေတယ်အခြေခံလူတန်းစားတွေအတွက်ကကျွန်တော်တို့ခက်ခဲပါတယ်ခက်ခဲအတွက်ကျွန်တော်တို့ကဒီလိုပြန်လျှော်ပြီးသုံးလို့ရတဲ့ဟာတွေတည်ခြင်းအဖြစ်သူတို့အတွက်လည်းအဆင်ပြေတယ်နောက်တစ်ခုကကျွန်တော်တို့ကကျမ်းမာရေးကဒူးဆိုက်စေချင်ပါတယ်ကျွန်တော်တို့နိုင်ငံမှာဖြစ်နှောင်းကတော့တိတ်မများပြီမဲ့စစ်တာကလည်းနည်းနေလို့လည်းဖြစ်နိုင်ဖြစ်ကောင်းဖြစ်နိုင်ပါတယ်နော်စစ်နိုင်တဲ့အင်အားကြောင့်ဖြစ်နိုင်တယ်ကျွန်တော်တို့ကဒီ mask တွေကိုတက်စေချင်တာလည်းပါပါတယ် mask တွေကိုထုတ်လုပ်တဲ့အခါ mask ချုပ်တာကအစာမိဘူးထိုးတာနဲ့အိပ်ပိတ်တာထိအဆုံးအလုတ်တော်ဝင်ကိုစီခွဲပြီးလောက်ကင်နေကြတာတွေ့ရပါတယ်ထုတ်လုပ်လိုက်တဲ့ mask နှာခေါင်းဆီးတွေကိုတော့ကျမ်းမာရေးနဲ့ညီညွတ်အောင်ပေါ်တဲ့ဆက်ဖြန်းလာတွေပြုတ်လို့ပြီးမှစနစ်တကျထုတ်လုပ်တာဖြစ်တယ်လို့သိရပါတယ်။လွတ်တော်ကစလေကလာပြီးတော့ကျမတို့ကအကူကြီးတောင်းတဲ့အခါမှာဒီ mess တွေကိုကျမတို့တတိယတယ်လို့နော်ဆက်ရထက်သွန်တာနဲ့ချုပ်ပြီးလေပြည်သူလူထုအတွက်ဆိုပြီးတော့အဲ့ mess တွေချုပ်တဲ့အခါမှာလည်းစနစ်တကျနဲ့ချုပ်လုပ်ပါတယ်။ထပ်ပြီးတော့ချုပ်ပြီးတဲ့အခါမှာလည်းပိုးသက်ဆေးဖြန်းပြီးတော့ဘီးဘူးတိုက်ပြီးတော့ plastic နဲ့ပြကြထုတ်လုပ်ထားပါတယ်။အခုဆိုရင်နှာခေါင်းဆီး mask တွေကိုပြပကနဲ့ဈေးနှုန်းမြင်မားစွာမာယူတင်သွင်းရှင်းတွေကိုချော့ချကပြည်တွင်းမှာပဲရှုပ်လို့သုံးဆွေးနေကြတာဖြစ်ပါတယ်ဒီလိုသုံးဆွေးဖို့ကိုလည်းနိုင်ငံတော်တိုက်ပွဲခင်ပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကကိုတိုင်ရှုပ်လို့သုံးဆွေးပြထားခဲ့ပါတယ်ကမ္ဘာနိုင်ငံတဝန်းမှာဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရပ်စ် COVID-19 ကူးစက်မြင့်ကပ်ရောဂါကိုတားဆီးနိုင်ဖို့အတွက်လူစုလူဝေးရှောင်ကြဉ်ကြဖို့မဖြစ်မနေအပြင်ထွက်သွားလာရတဲ့အခါနှာခေါင်းဆီးတက်ဆင်ကြဖို့နဲ့လက်ကိုမကြာမကြာဆွေးကြုတ်ပေးဖို့လည်းလိုအပ်ပါတယ်ခင်ဗျာကျွန်တော်ကသတင်းထောက်နာနာပါကျွန်တော်တန်းထိုက်အောင်ပါခင်ဗျာဒေတာအသီးသီးမှာတီးခြားရက်တည်နေတဲ့စေတနာဝန်ထမ်းဖွဲ့တွေကိုအစိုးရကဖွဲ့စည်းလိုက်တဲ့ COVID-19 ရောဂါအရေးပေါ်တုံ့ပြန်နိုင်ရေးအတွက်အမျိုးသားအဆင့်စေတနာဝန်ထမ်းအဖွဲ့နဲ့အတူလှုပ်ဆောင်စေခြင်းအပြင်ရောဂါတိုက်ဖျက်ရေးလုပ်ငန်းတွေမှာပုံမှန်အားကောင်းလာမယ်လို့နေပြည်တော် COVID-19 စေတနာဝန်ထမ်းအဖွဲ့ရဲ့တာဝန်ခံဦးအောင်နိုင်ဦးကပြောပါတယ်အောင်မြတ်သူကနေပြည်တော်ကနေသတင်းပေးပို့ထားတာကိုဆက်ကြည့်ရအောင်ပါခင်ဗျာဒေတာအသီးသီးမှာတိကျရက်တည်နေတဲ့စေတနာဝန်ထမ်းအဖွဲ့တွေကိုအစိုးရကဖွဲ့စည်းလိုက်တဲ့ COVID-19 ရောဂါအရေးပေါ်တုံ့ပြန်နိုင်ရေးအတွက်အမျိုးသားအဆင့်စေတနာဝန်ထမ်းအဖွဲ့နဲ့အတူလှုပ်ဆောင်စေခြင်းဖြင့်ပိုမိုအားကောင်းလာမယ်လို့နေပြည်တော် COVID-19 စေတနာဝန်ထမ်းအဖွဲ့ရဲ့တာဝန်ခံဦးအောင်နိုင်ဦးကပြောပါရယ်အဆိုပါနေပြည်တော် COVID-19 MCVD စေတနာဝန်ထမ်းအဖွဲ့ကတော့ပြည်တော်ပြန် 600 ကျော်အပါအဝင်လက်ရှိမှာအကူအညီတောင်းခံထားတဲ့အစိုးရဝန်ထမ်း200ကျော်ကိုစားရေးတောက်ရေးကူညီနေတဲ့အဖွဲ့လည်းဖြစ်ပါရယ်ဒီဒေတာအသီးသီးတိကျရည်နေတဲ့အဖွဲ့အစည်းလေးတွေကအခုလိုတစုတစည်းတဲ့စူပေါင်းအင်အားနဲ့ဆောင်ရွက်မယ်ဆိုလို့ရှိရင်အဒီ COVID-19 ကာယောဂါဆိုကြီးကိုလည်းကျွန်တော်တို့အောင်းမြင်နဲ့တွန်းလှန်နိုင်မယ်လို့ယူဆပါတယ်အလားတူပဲထပ်မံပြီးတော့အများနဲ့ကြုံတွေ့နေရတဲ့သဘာဝဖိအားနေရတို့ကာယောဂါဘေးလိုအပ်တဲ့သဘာဝဖိအားနေအသီးသီးတို့လည်းအခုလိုစူပေါင်းဆောင်အားနဲ့ဆောင်ရွက်မယ်ဆိုရင်ငွေကိုအစီရင်ဆွဲအင်အားတဲ့ပို့ပြီးတော့အောင်မြင်ဆောင်ရွက်နိုင်မယ်လို့ယူဆတဲ့အတွက်ကြောင့်မလို့ကျွန်တော်နေတဲ့တော့ဒီနိုင်ငံတော်စေတနာလူမှုဝန်ထမ်းအဖွဲ့အစည်းဖွဲ့စည်းမဲ့အတိုင်းအတာကို
နိုင်ငံတော်တိုင်ပင်ခံဦးဆောင်တဲ့အဲ့ဒီအမျိုးသားအဆင့်စေနာဝန်ထမ်းအဖွဲ့နဲ့အတူယောဂတိုက်ဖြတ်ရေးလုပ်ငန်းစဉ်မှာပါဝင်လှုပ်ဆောင်မှုအန်စီဗီဒီတင်းကနေလက်ရှိကူညီလှုပ်ဆောင်ပေးတဲ့စေတနာဝန်ထမ်းခုနှစ်ဆယ်နီးပါးဆင်းပေးထားတယ်လို့သိရပါတယ်။နေပြည်တော်ကောင်စီနယ်မြေပြည်နာမြို့နယ်တွေကပရဟိတတင်တစ်ခုဖြစ်တဲ့မြဝေတော်လက်မြအတင်းကတော့အဆိုပါမြို့သားအဆင့်စေနာဝန်ထမ
ကျွန်တော်တို့ကလူပဲရှိပါတယ်အခုချိန်ကိုဗစ်နဲ့လူနဲ့တိုက်တဲ့တိုက်ပွဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကအခုချိန်မှာအဲဒီနိုင်ငံရေးရောင်းသွေးတွေထည့်သွင်းမစင်းစားပဲနဲ့တရောင်းတရောင်းနဲ့ နီနီကကနီနီကကဆိုလူချင်းဒီလိုကူကပ်ပြောတာမဟုတ်ပါဘူးနှလုံးသားချင်းကျွန်တော်တို့တရောင်းတရောင်းနဲ့နီနီကကကျွန်တော်တို့မြစ်တာတရားရှေ့ထားပြီးတော့เนาะဒီကိုဗစ်19ကိုကျွန်တော်တို့ပူးပေါင်းပြီးတော့เนาะဟိုတိုက်ဖြတ်မှာကျွန်တော်တို့အောင်မြင်ပါပါအမေရိကန်လိုနိုင်ငံမျိုးတော်မှာလူတန်းကျော်ကူးဆက်သွားပါပြီကျွန်တော်တို့နိုင်ငံအနေထားနဲ့ဆိုကျွန်တော်တို့ကလူကျွန်တော်တို့မှာခွန်အားပဲရှိပါတယ်လူပဲရှိပါတယ်က
लोन नहीं मार्च बारे आज हम लोग विवाह भी कुन्या आलों ने चनो लो उबे नानी ने पता लो चें दीप न्यारे शे फाउंड मिलो ना क्या मारे दी शे शुरू मिलो चनो आलों बुबां पावे मार्डा लेंटी आईया की उबे नानी यो चलो नहीं मार्च बारे नगना तमरा उम्मीये एपी लान्ना संग आया निगा टोपियां ठारे अरे म्योता से सेना वेन उसां ချက်ချင်းလုံထုံးလုံနေတဲ့အညီတောင်းခံပေးဖို့တွေပါဝင်ပါတယ်အဲ့ဒီအဖွဲ့ကတော့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါန်စန်းစုကြည်ကဥက္ကဋ္ဌအဖြစ်တာဝန်ယူဆောင်ရွက်သွားမှာဖြစ်ပြီးတော့အတွင်းရေးမှုအဖြစ်လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာခြားတာရေးဝန်ကြီးကတာဝန်ယူမှာဖြစ်ပါတယ်ကျွန်တော်အောင်မြတ်သူပါ ဆောင်းနိုင်ဒေတာကြီးမြောက်ကလာပါမြို့နယ်စာမျက်နှာရုပ်ကမ္မရှိတဲ့စက်ကဝဲတလန်းနေအတွင်းမှာတနက်အပါဝင်ဆက်ဆက်ပစ္စည်းများနဲ့ဓာတ်များကိုအေဘီလာ၂၈ရက်နေ့ညက ဟုတ်ပါတယ်မင်းညကမိတာပါအဓိကတန်တရားရှိသူကိုဖမ်းဆီးရမိဖို့လှုပ်ဆောင်နေပါတယ်လို့မြစည်းမတရင်ဌာနကိုအတည်ပြုဖြေကြားခဲ့ပါတယ်ရင်းနေရင်တွင်မှာတရုတ်နိုင်ငံလုံးလေတနက်မျိုးစားနှစ်လက်တွင်လေအုပ်ဖြစ်ပြရသည့်တနက်တလက်ပါဝင်ကြောင်းနှင့်ဆက်ဆက်ပစ္စည်းများကိုလာရောက်စစ်ဆေးသည့်ရောင်းတိုင်းဒေသကြီးလဆရလေလက်နက်စစ်ဆေးအဖွဲ့မှတာဝန်ရှိသူတဦးကလည်းအခုလိုမျိုးပြောဆိုခဲ့ပါတယ် ပြောင်းရှင်းနှက်လက်ပါတရုတ်နိုင်ငံထုတ်လေတနက်မျိုးစားပါတလက်ကလေဦးနဲ့တက်ပြရတဲ့ဟာပါကျန်တာကသူ့ဆက်ဆက်ပစ္စည်းတွေကိုလာရောက်စစ်ဆေးတာပါလို့မြစည်းမတရင်ဌာနကိုဖြေကြားခဲ့ပါတယ်အဆိုပါနေအိမ်တွင်းနေထိုင်သူများသည့်ထွက်ပြေးတိတ်ရှောင်နေပြီးနေအိမ်တွင်းမှာတနက်နှက်လက်နဲ့ဆက်ဆက်ပစ္စည်းများအပြင်ဒါအလက်20ခန့်ကိုသိမ်းဆည်းရမိခဲ့ကြောင်းသိရှိရပါတယ်လက်ရှိအချိန်မှာတော့ ရင်းနှီးတွင်မှနေထိုင်တဲ့တန်တရားရှိသူကိုဖမ်းဆီးရမိရတဲ့အတွက်စုံစမ်းစစ်ဆေးရှာဖွေလက်ရှိကြောင်းကိုမြောက်ကလာပါရေစကန်မှသိရှိရပါတယ်။ဆိုပါမှုကိုမြောက်ကလာပါမြို့မှရေစကန်ကပကိုနေရှင်မင်းဆောင်2020လက်နက်ဥပဒေပုံမှန်စကောစာဖြင့်အမှုဖွင့်ရေးယူထားကြောင်းသိရှိရပါတယ်။ကျွန်တော်သတင်းတော့ထုံးထုံးဝင်ပါရန်ကုန်တိုင်းအတွင်းကကွာရန်တင်းစင်တာတွင်မှစေတနာဝန်ထမ်းတွေခေါ်ယူထားပြီးလက်ရှိမှာတော့
အဖွဲ့သားတွေကတွားရောက်တရင်ရယူထားတာကိုကြည့်ရှုရအောင်ပါခင်ဗျာ
ကျွန်တော်တို့မင်းစင်မလိုက်တင်းအနေနဲ့ဒီနေ့မှာတော့ရန်ကုန်တိုင်းဒေသကြီးတာဝန်မြို့နယ်မှာရှိတဲ့ပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနကိုတွားရောက်ပြီးကွာရန်တင်းစင်တာများမှာထားရှိမဲ့စေနာဝန်ထမ်းများလက်ရှိလုပ်ငန်းဆောင်ရွက်နေမှုအခြေအနေများကိုတင်ဆက်ပေးကြပါမယ်။အနည်းဆုံး28ရက်ကြာတာဝန်ထမ်းဆောင်ရမယ့်စေနာဝန်ထမ်းတွေအတွက်လိုအပ်သောတင်ပြခြင်း၊လုံခြုံရေးအကောက်အွယ်များဆောင်ရွက်ပေးခြင်း၊နေထိုင်စားသောက်သွားလာမှုကိစ္စများအတွက်စနစ်တကျပံ့ပိုးပေးခြင်းကွာရန်တင်းကာလအပြီး9ရက်တာလုံလောက်သောအနားယူမှုရရှိရန်နဲ့အတိမတ်ပြုခြင်းကိစ္စများကိုတိုင်းဆိုးရအဖွဲ့ကနေတာဝန်ယူထားတယ်လို့သိရပါဗျ။ကွာရန်တင်းစင်တာတွေထဲမှာဝင်ပြီးတော့လုပ်မယ်ဆိုတော့တေးကြတယ်။သူကအဲ့ကွာရန်တင်းစင်တာတွေမှာ27ရက်နေရမယ်။ပြီးရင်27ရက်ပြီးရင် +7 ကိုအိမ်မှာကွာရန်တင်းရမယ်။အဲအနည်းဆုံး28ရက်ကျော်ကအဲ့မှာအချိန်ပေးနိုင်လို့ဖြစ်ရမှာပေါ့နော်။ဒါအဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ရှီမှာလာပြီးတော့လုံးမနဲ့လာညနေပြန်ရင်ဆိုတော့ဒါဆိုတော့ကျွန်တော်တို့ကအချိန်အတိအကျအဲ့လိုမျိုးတော့မရှိဘူးပေါ့။အဓိကတော့ကွာရန်တင်းစင်တာဝင်ရင်တော့27ရက်ပြီးရမယ်။ဒီရင်ဒီမှာဆိုကျွန်တော်ရှိမှာဆိုဒီ ID နဲ့ပတ်သက်ပြီးတော့ data တွေကျွန်တော်တို့ twin နဲ့ပါဘူးလေကွန်ပျူတာရှိတယ်။အဲ့ဒါလေးဆိုရင်လည်းကျွန်တော်တို့ကွန်ပျူတာလေးတွေယူလာပြီးတော့မနဲ့လာပြီးတော့ညနေပြန်ဆိုတဲ့အလုပ်နဲ့လည်းဒါလုပ်လို့ရတယ်။အဲ့တော့ volunteer တွေကတော့ဟိုလှုပ်ချင်လို့စည်ရင်းပေးရတဲ့ဒီတွေကတော့အများကြီးပဲ။ဒါပေမဲ့လည်းကျွန်တော်တို့ကဘယ်နေရာမှာဘယ်လိုလုပ်ရမယ်ဆိုတဲ့ဟာတော့ချိန်အားတဲ့ပုံမှာမြည်တာပေါ့နော်။သူကတော့မနဲ့လာညပြန်ဆိုတဲ့ဟာမျိုးကိုကွန်ပျူတာရဲ့လိုများတယ်။မနဲ့လာလို့ပိုင်းနေစံတာတွေပါတယ်28ရက်လောဝင်ပြီးတော့လုပ်ဖို့ကြတော့ကျွန်တော်တို့ကချုပ်ဒီကြတော့တိတ်အားလက်တာရှိတယ်။စေတနာဝန်ထမ်းအဖြစ်ပါဝင်လူသူတွေအတွက်ရုံတိုင်းဒေသကြီးအစိုးရအဖွဲ့မှလူမှုရေးဝန်ကြီးဦးနိုင်ငံလင်းရဲ့ Facebook စာမျက်နှာရှိ Volunteer Link မှာတစင်းလျှောက်ထားနိုင်မှာဖြစ်ပြီးမေလ5ရက်နေ့အထိနောက်ဆုံးထားလျှောက်ထားနိုင်မှာဖြစ်တယ်လို့လည်းသိရပါဗျ။ကျွန်တော်တို့14ရက်မဟုတ်တော့ဘူး။14ရက်မဟုတ်တော့ကျွန်တော်ကဘာဖြစ်ခဲ့ရှိတာလဲဆိုလို့ရှိရင်28ရက်တလနေရပြန်ပြန်ချုပ်နေလဲလုပ်ဖို့အတွက်ဖြစ်ခဲ့ challenge တစ်ခုပြန်ဖြစ်သွားတယ်ဆိုလို့နေမှာကြောက်။အဲ့တော့ကျွန်တော်တို့ကလက်ရှိမှာဆိုလို့ရှိရင် Volunteer လိုအပ်လာလို့မြင်လို့လုပ်ခဲ့တယ်။ဒါပေမဲ့ပုံမှန်တော့များများလိုအပ်လာလို့မြင်ရင်အရင်အများကြီးလိုအပ်နေတာလားမဟုတ်ဘူး။ဆိုတော့တာနဲ့ဒီတော့ဟိုကျွန်တော်တို့ဝင်ပြီးသား credit ပြန် credit center မှာတာဝန်ထမ်းဆောင်ပေးတဲ့ပုံစံကြီးရရှိရဲ့တို့ရပြန်လာပြီးတော့တို့ရလည်းလက်ထဲကျပြန်ပြီး rotate သွားနေရရှိရဲ့တချို့နေရာကြီးကတော့အစ်စ်တွေပြန်ပြီး rotate လုပ်နေရရှိရဲ့ဘောနော်ဆိုတော့ကျွန်တော်တို့မှကြတော့ rotate တစ်ချက်ပါတယ်တို့ကဒီစီမံထားလိုက်ဆိုလို့ရှိရင် credit center မှာအစ်စ်တွေရှိပြီးသားလို့ပြန်လာပြန်ပြီးတော့ဒီ credit center ပြန်ထည့်ပြီးစူးစမ်းရဲဘာလို့လဲဆိုလို့ရှိရင် content person တွေအခုနောက်ပိုင်းမှာကျွန်တော်တို့တွေးကြည့်လာတာများလာလေတို့ content person တွေကျွန်တော် credit center တွေနဲ့ဖားလာတယ်ဘောနော်ဆိုတော့ content person တွေနဲ့နေရာပြောကြောင်းတို့လည်းဒီ business တွေကြောင့်တော့ဒါဖြစ်တဲ့ကြောင့်နောက်တစ်ချိန်မှာကျွန်တော်ပို့ပြီးတော့ပြင်ဆင်နိုင်တာမျိုးရှိရပါတယ်။အဲဒီကြောင့်ကျွန်တော်တို့ကဒီအဖြစ်တွေရှိတဲ့ပို့ပြီးတော့ပြင်ပြီးရှင်းပြတယ်။အစ်တတွေကိုကြားနေတယ်ကျွန်တော်ပြင်ပြီးတော့ဒီ tradition တွေမှာအဖြစ်တွေရှိပြီးသားတွေအစ်တတွေနဲ့ရောရောပြီးကျွန်တော်ပြင်ဆင်နေတာမျိုးရှိရပါတယ်။တိုင်းဒေသအလိုက်အမျိုးသားအဆင့်စေနာဝန်ထမ်းဦးဆောင်သောအဖွဲ့ကနေ COVID-19 ထိန်းချုပ်ကာကွယ်ရေးလုပ်ငန်းစဉ်များအတွက်ကွာရန်တင်းစင်တာများမှာထားရှိဖို့စေနာဝန်ထမ်းများခေါ်ယူနေပြီးလက်ရှိရန်ကုန်တိုင်းအတွင်း Facility Quarantine နဲ့ Community Quarantine များအတွက်စီရင်ပေးထားတဲ့စေနာဝန်ထမ်းဦးရေ1200ဝန်းကျင်ခန့်ရှိနေပြီဖြစ်တယ်လို့သိရပါဗျ။ကျွန်တော်သတင်းတောင်ဟိတ်တူပါ။နိုင်ငံတကာသတင်းပတ်မှာတော့ကမ္ဘာကျော် Bollywood ရုပ်ရှင်မင်းသားကြီး Irfan Khan ဟာကင်ဆာရောဂါနဲ့ပုံတူးနေကကွယ်လွန်သွားခဲ့ပြီးကမ္ဘာတဝန်းကသူ့ရဲ့ပြိသက်တွေအတွက်တော့စိတ်မကောင်းစရာသတင်းတခုဖြစ်ခဲ့ပါတယ်။အပြည့်စုံကိုကြည့်အောင်ပါ။Irfan ဟာ Life of Pi, Slumdog Millionaire နဲ့ The Mighty Heart and Jurassic World ဇာတ်ကားတွေနဲ့ကဘာကျော်ခဲ့သူဖြစ်ပါတယ်။သူရဲ့နောက်ဆုံးရုပ်ရှင် Angryzy Media မှာထွက်မီကလည်းလူတဦးတယောက်ကအကောင်းမြင်ဝါဒထားရင်ကလွဲပြီးတခြားရွေးချယ်စရာမရှိကြောင်းနဲ့ထိုရုပ်ရှင်ကရေမောပျော်ရွှင်ခြင်းနဲ့ဝမ်းနည်းခြင်းနှမျိုးစလုံးကိုပေးစွမ်းနိုင်ကြောင်းပြောခဲ့ပါတယ်။ကျွန်တော်ယုံကြည်ပါတယ်။ကျွန်တော်အရှုံးပေးလိုက်ပြီးအဲ့ဒါကတော့ကင်ဆာရောဂါကိုခုခံတွန်းလှန်ရင်းသူရေးခဲ့တဲ့စိတ်နှလုံးထိခိုက်ဖွယ်ရာစာစုကို2018ခုနှစ်ကရေးခဲ့တာပါ။ပိတ်သားပြင်ပေါ်မှာစကားနဲ့နဲ့မျက်လုံးနဲ့နဲ့တယုတ်ဆောင်ချက်တွေနဲ့ပေါ်ပြတတ်တဲ့သူ့လိုတယုတ်ဆောင်မျိုးကတော့ရှားပါလွန်းပါတယ်။အလွယ်တကူအရှုံးမပေးတတ်တဲ့သူ၊သူနဲ့နီနီကက်ကက်နေဖူးသူတိုင်းသူ့ကိုအားကျလေးစားသွားစေတဲ့သူဟာ2018ခုနှစ်မှာမိုးကြိုးပစ်တယ်လို့သတင်းစိုးတစ်ခုကိုတီးလိုက်ရပါတယ်။အဲ့ဒါကတော့အဖြစ်နဲ့တဲ့ကင်ဆာတစ်မျိုးသူ့စီမှာဖြစ်နေတာပါ။သူပြောခဲ့တယ်လို့ပြန်ပြောရရင်ဘဝနဲ့ပတ်သက်ပြီးပထမဆုံးမီးစမ်းကြည့်ဖို့တာပဲ။လျှို့ဝှက်စံပြတဲ့တခြားတစ်ဖက်ပေါ်လို့သူကပြောခဲ့ပါတယ်။သူ့ကိုအိန္ဒိယနိုင်ငံရာဂျာစတန်မှာဇန်နဝါရီလ9ရက်1969ခုနှစ်ကမွေးခဲ့တာပါ။နာမည်အပြည့်စုံကစဟတ်ဇဒီအီဖန်အလီခန်ဖြစ်ပါတယ်။ဒါပေမဲ့ရိုက်ကွင်းမှာတော့သူ့ကိုအီဖန်လို့ပဲခေါ်တာပါ။သူဟာမဟာဘွဲ့စီးပူးပြီးတဲ့အခါမှာနယူးဒေလီမှာရုပ်ရှင်ပညာလေ့လာခဲ့ပါတယ်။1989ခုနှစ်မှာအဲဒီကနေဘွဲ့ရပြီးတော့မွန်ဘိုင်းကိုပြောင်းရွှေ့ခဲ့ပြီးအိန္ဒိယရုပ်ရှင်ကားတွေနဲ့အောင်မြင်ခဲ့တာပါ။နောက်ပိုင်းမှာတော့အင်္ဂလိပ်ဘာသာပြန်ရုပ်ရှင်တွေဘက်ကိုကူးသွားခဲ့ပြီးသူ့ကိုပို့ပြီးလူသိသွားစေခဲ့ပါတယ်။သူ့ရဲ့အောင်မြင်ဆုံးဇာတ်ကားကတော့ Life of Pi ဖြစ်ပါတယ်။သူဟာဇက်ရုပ်လုံးလုံးကွဲပြားတဲ့တရုတ်ဆောင်ချက်အမျိုးမျိုးကိုတရုတ်ဆောင်နိုင်သူလို့ရုပ်ရှင်ဝေဖန်သူတွေကလည်းလက်ခံထားကြပါတယ်။ရုပ်ရှင်စုတွေရထားတာလည်း30ကျော်ရှိပါတယ်။မ
मिजीमा टीवी नाउ सौ याद्रेन को टेस्ट पे खेरा फिर पारे खमिया चुनाव सौ नाइमा।